Hello, Mina. Can you dini pebe tano asa dipish jam se bare. Dipish ka partner monshi register phine bare. Dipish ka student interest ka monshi entrepreneur ku phe bare. Aku se in ma tu sa $3 la win ne. Time me tu ye pish ka register phi ta khere to mo di register ko blu phi pin to ya male. Dipish onan mati naam le bene tu ye pish ma blu amami lu khe mi de blu content mi tin khe mi de blu live stream lu khe mi de to mo tu ye pish ka register phi ta khera so san pare alo ate se lu bi chona pya pya shin pya bi ma di register phi ta sa monshi register ဖြစ်တဲ့ဥစ္စာဘယ်လိုဖယ်ရှားရမလဲဘယ်လို fix လုပ်သွားရမလဲဆိုမှဒီဗီဒီယိုမှာအားလုံး process အသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းသွားမှာကျွန်တော်ဒီမှာဆိုရင် monitoring tool ဆိုရှိရဒါလေးကျွန်တော်တစ်ချက်နေသွားမယ် okay ဒီဘက်မှာတစ်ချက်ကြည့်မှဆိုလို့ရှိရင် register monitoring ဆိုပြထားတဲ့ကျွန်တော် C detail နေပြီးသွားလိုက်ပါမယ် okay ကျွန်တော်ဒီမှာတစ်ချက်ရမှာဆိုလို့ရှိရင် pending monitoring tool ဆိုပြတယ်ပြီးလို့ရှိရင်ဒီမှာ register monitoring ဆိုပြထားတယ်အောက်မှာတစ်ချက်ကြည့်မှဆိုလို့ရှိရင် limited order of content issue ဆိုပြီးလာထားပါဘောနော်ဒီ limited order of content ပြဿနာတော်တော်ကြီးပါတယ်တကယ်လို့ကျွန်တော် page က student address က monitoring on ထားတဲ့ပါညာဆိုလို့ရှိရင်ဒီလိုမျိုး register monitoring ဖြစ်တော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော် page မှာရနေတဲ့ page တွေတွေဝင်နေတဲ့ dollar တွေအားလုံးရက်တန့်သွားတဲ့အတွက်ကြောင့် active user ဖို့လိုရပါတယ်နောက်တစ်ခုကဒီလိုမျိုး limited order of content လာခဲ့ပြီဆိုရင်ကျွန်တော် page မှာ reach တွေ engagement တွေ viewer တွေတဖြည်းဖြည်းကျတော့ခဲ့တဲ့အတွက်ကြောင့် active user ဖို့လိုရပါတယ်ဗီဒီယိုရဲ့အဆုံးသားလေးမှာဒီဥစ္စာဘယ်လို fix လုပ်သွားရမလဲဆိုမှကျွန်တော်ပြပြပေးမယ်အခုတော့ဒီ page owner ဘယ်လိုအမှားမျိုးလုပ်ခဲ့မိတဲ့အတွက်ကြောင့်ဒီလိုမျိုး register monitoring ဖြစ်တော့ခဲ့တဲ့ student industry brand ကိုလာပါနဲ့အားလုံးဘယ်လိုပိတ်တော့ခဲ့တယ်ဆိုတော့ကျွန်တော်ပြကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်ပထမ step အနေနဲ့ကျွန်တော်ဒီမှာဆိုရင်ဒီ register monitoring issue လာလို့ရှိရင်ဒီဘက်မှာ dollar အဝါရောင်လေးလာတာပေါ့နော်အဝါရောင်လာလို့ရှိရင်ကျွန်တော်ဒီ student industry နဲ့ percent ရနေဆိုလို့ဆက်လက်ပြီးဝင်နေအောင်မယ်ထပ်ပြီးမှအမှားလုပ်ခဲ့မိတဲ့အတွက်ကြောင့်မို့ဒီနေရာမှာ any ရောင်လေးဆိုမှ register ဖြစ်တော့ခဲ့တယ်ပြီးလို့ရှိရင်ဒီဘက်မှာဆိုရင်လည်းဒီ page owner ကိုယ်တိုင် page မှာဘယ်လိုအမှားမျိုးရှိတယ်ဆိုတော့မပြုတ်ပြင်မဲ့နဲ့ request review တော့ပြီးတင်လိုက်တဲ့အတွက်ဒီမှာလည်း main လေးဖြစ်နေထပ်ပြီးမှ request review တင်လို့မရဘူးဒီဥစ္စာလည်းဘယ်လို fix လုပ်သွားရမလဲဆိုမှဒီဗီဒီယိုအားလုံးကျွန်တော်ပြပြပေးမှာပါနော်အဓိကကျွန်တော်ဒီနေ့တခုကျွန်တော်ပြောချင်တယ်ဒီမှာဆိုလို့ရှိရင် Facebook team မှာချပြထားဥစ္စာတော့ share content that was an origin our reused content repost content ဆိုပြီးဘာညာတာကသူပြောထားဆိုအများကြီး share ပါနော်ကျွန်တော် page မှာတင်တဲ့ content တွေကိုကျွန်တော်ကိုယ် share လုပ်လို့မရဘူးအခြား page မှာတင်ထားတဲ့ content တွေကိုအခြား internet မှာတင်ထားတဲ့ဗီဒီယိုဘာညာတွေကို download ဆွဲပြီးမှကျွန်တော် page မှာတင်မှာဆိုရင်လည်း deposit အတိုင်း limited order of content လာမယ်တခြားသော page မှာတင်ထားတဲ့ tab ပုံဖြစ်စေဗီဒီယိုဖြစ်စေဒီဖြည့်ညက်ကလို့မှာအနေပါသုံးမှာဆိုလို့ရှိရင်ကျွန်တော် page မှာ limited order of content လာတယ်နောက်တစ်ခုကျတော့အရေးကြီးဆုံးအပိုင်းကကျွန်တော် page မှာတင်ထားတဲ့ဗီဒီယို live stream တွေကိုကျွန်တော်ကိုယ်တိုင် page admin ကိုယ်တိုင်ဝင်ပြီးကြည့်တယ်ခဏခဏဖွင့်ပြီးကြည့်တယ်ဆိုလို့ရှိရင်ကျွန်တော် page မှာ limited order of content လာတယ်ကိုဗီဒီယိုကိုဖွင့်ကြည့်တဲ့အတွက်ကျွန်တော် view တော့အောင်လုပ်တယ်ဆိုမှ page ကနေဒီ issue တစ်ခုမှတစ်ခုပြီးတယ်များသောအားဖြင့် case မှာ limited order of content ပေးပြီးမှဆက်လက်ပြီးအမှားလုပ်လို့ရှိရင် register monitoring လာမယ်ဆက်လက်ပြီးအမှားလုပ်မဆိုရင်တော့ page quality အနေနဲ့ဖြစ်တော့ခဲ့တဲ့အတွက်ကျွန်တော် error တွေလုံးဝလုပ်လို့မရဘူးနောက်တစ်ခုကျတော့ရှိရမယ်ဒီ share content ဆိုတော့ကျွန်တော်ဒီ page admin page owner sharing မလုပ်ဘဲတချို့ရှိတယ်အခြားသော fake ID တည်တဲ့တစ်ခုလုပ်မယ်အဲ့ဒီ fake ID နဲ့ဒီ page မှာတင်ထားတဲ့ content မှန်တယ်များတင်ထားတဲ့ live stream မှန်တယ်များကို group ပေါင်းများစွာတော့ share လုပ်လို့ရှိရင်လည်းအဲ့လိုမျိုးမရပါဘူး ID တစ်ခုနဲ့ကျွန်တော် share လုပ်လို့မရဘူးတချို့ရှိရဒီ phone ထဲနဲ့ပဲ log out လုပ်ပြီးမှအခြား Facebook account တစ်ခုကို login ဝင်ပြီးမှ sharing လုပ်လို့ရှိရင်တစ်ပတ်ချင်းတူတဲ့အတွက်ကြောင့်မရဘူး internet တူတဲ့အတွက်ကြောင့်မို့ဒီ IP address ချင်းတူတဲ့အတွက်ကြောင့်အဲ့ဒီမျိုးလုပ်လို့ရှိရင်လုံးဝမရပါဘူးကျွန်တော် page မှာတင်တဲ့ content ကျွန်တော်လုံးဝ sharing လုပ်လို့မရဘူးလုံးဝဖွင့်ကြည့်လို့မရပါဘူးသူများ content နဲ့ပတ်သက်လုံးဝယူတင်လို့မရဘူးတကယ်လို့ကျွန်တော်တို့ကသူများတင်ထားတဲ့ video သူများတင်ထားတဲ့ tab ပုံတွေကိုသဘောကျလို့ကျွန်တော် page မှာမပြည့်မနေတင်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ကြည့်မှာဆို with limit add value ဆိုပြီးသူကပြထားအောင်ဆိုရှိရသူများ page မှာတင်ပြီးသွားတဲ့ tab ပုံ reuse ဖြစ်ထားတဲ့ tab ပုံတွေကျွန်တော်တင်မှာဆိုအဲ့ tab ပုံတောင်းအောင်ဆွဲလိုက်မှာနည်းနည်းလေး crop လုပ်ပြီးမှအဲ့ဒီပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်စာသားတစ်ခုခုကိုထင်ထင်ရှားရှားရေးထည့်သွားပြီးမှပြန် creativity လုပ်ပြီးမှကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင် this content နဲ့ 100% looking ပါတယ် hope နဲ့ထားတဲ့ download ဆိုပြီး direct တင်ဆိုရင်တော့ကျွန်တော် page effect ဖြစ်စေပါတယ်ပေါ့နော် video နဲ့ပတ်သက်မှာတော့ edit လုပ်ရအရင်အခက်အခဲရှိတဲ့အတွက်ကျွန်တော် error နဲ့ပတ်သက်ပြီး video လေးတွေ3-4ပို့လုပ်ပြီးမှကျွန်တော် page ကျွန်တော် channel မှာတင်ထားပြအောင်ဆိုရှိ error တစ်ချက်တော့ကြည့်နိုင်ပါတယ်ကျွန်တော်ကိုယ်ပိုင် video လုပ်စရာမလိုဘဲအခြား page YouTube channel TikTok က video download ဆိုပြီးမှ edit လုပ်ပြီးကျွန်တော် page မှာတင်ပြီးသွားလို့ရတယ် student address နဲ့ page ရှာလို့ရတယ်ဒါမှမဟုတ်အပြင်ကြော်ညာနဲ့ page ရှာလို့ရတယ်ကျွန်တော်အဲ့လိုမျိုးကိုယ်ပိုင် video မဟုတ်အခြား video ဘယ်လို edit လုပ်ပြီး copyright လုပ်ရင်ဘယ်လို edit လုပ်ပြီးတင်တော့ရတယ်ဆိုတော့အားလုံး explain လုပ်ပြီးကျွန်တော်ပြပြရှင်းပြအောင်ဆိုရှိ error တစ်ချက်တော့ကြည့်နေပါတယ် okay ဒီနေရာမှာတော့အားလုံးနားလည်သဘောပေါက်ပြီဆိုလို့ရှိရင်တော့ဒီ page owner ဒီလိုတကယ်ပဲအမှားလုပ်ထားလားဆိုတော့ပတ်သက်ပြီးသူရဲ့ဒီမှာ publishing tool လို့ကျွန်တော်တစ်ချက်တော့ live group လုပ်ပြီးကျွန်တော်ပြပြပေးမယ်
Okay ကျွန်တော် publishing tool တစ်ချက်နေပြီဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ကြည့်မှာဆိုလို့ရှိရင်ဒီမျိုးဒေါ်လာအနီရောင်လေးပြလို့ရှိရင်ဒီဗီဒီယိုကျွန်တော်ဖြတ်ပြရမယ်ဒီဗီဒီယိုမှာကျွန်တော်ဒီမှာဆို corporate claim ဆိုပြီးလာတာပေါ့နော် corporate claim ဆိုတော့တစ်ခါကျရင် live stream လွှင့်တဲ့ခါမှာကျွန်တော်တို့ကိုယ်ပိုင် live stream လွှင့်ပြီးမယ်ကျွန်တော်နောက်ခံတခြင်းလေးတွေဖွင့်နိုင်မျိုးတော့ဘာမှတခြင်းလေးတွေဖွင့်နိုင်မျိုးအင်္ဂလိပ်တခြင်းလေးတွေဖွင့်နိုင်မျိုးတော့ YouTube ကတခြင်းဖွင့်နိုင်မျိုး TikTok ကတခြင်းဖွင့်နိုင်မျိုးဒါမှမဟုတ်ရင်လည်း application တစ်ခုခုကတခြင်းဖွင့်နိုင်မျိုးလို့ဆိုရင်လည်း AI နဲ့တခြင်းသူက corporate လာပါတယ်တချို့ page မှာအခုဖွင့်နေအခုချက်ချင်း corporate မလာပြီမဲ့နည်းနည်းနောက်ကျရင်နောက်တစ်လနှစ်လလောက်နေလို့ရှိရင် corporate လေးလာတဲ့အတွက်ကျွန်တော်နောက်ခံတခြင်းနဲ့ပတ်သက်လုံးဝဖွင့်လို့မရပါဘူးကျွန်တော်ဒီ page ကိုကျွန်တော်အသေးစိတ်စစ်ဆေးကြည့်တဲ့အချိန်မှာဒီ page မှာတင်ထားတဲ့ live stream ကိုကျွန်တော်အသေးစိတ်ကျွန်တော်ဒီမှာဖွင့်ကြည့်တဲ့အချိန်မှာပေါ့နော်ဒီမှာအားလုံးဖွင့်ကြည့်တယ်သူဗမာတခြင်းလေးတွေဖွင့်ထားတဲ့အတွက်ကျွန်တော်သူရဲ့ page မှာ corporate လေးလာတာဖြစ်ပါတယ် corporate လာမှသူရဲ့ဥစ္စာ partner monetization red ဖြစ်တော့ခဲ့တယ်ဒီ monetization registered ဖြစ်တော့ခဲ့တာပေါ့နော်အဲဥစ္စာနဲ့ပတ်သက်ပြီးအားလုံးကျွန်တော်ဖြတ်ပြရမယ်ကျွန်တော်ဒီ page ကိုတစ်ချက်ကြည့်လို့ဆိုအောင်မနည်းနည်းအောက်ဆင်းတော့ကျွန်တော်တစ်ခုပြပေးမယ်နောက်တစ်ခုကျကျွန်တော်ဒီမှာဒေါ်လာအနီရောင်ပြတယ်ဒီမှာကျတော့ဒေါ်လာရိုးရိုးပြပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်1 alarm ဆိုပြတာပေါ့နော်ဒီလိုမျိုး1 alarm ပြတဲ့ဥစ္စာလေးဒါလည်း corporate ဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုကျွန်တော်အားလုံးဖွင့်ကြည့်တဲ့အချိန်မှာဒီဗီဒီယိုမှာလည်းပမာတရှင်းဖွင့်ပြီးတင်ထားတဲ့ကျွန်တော်ဒီလိုမျိုး Facebook ကသတိပေးတယ်ဒီလိုမျိုးပထမသတိပေးမှနည်းနည်းကြာပြီဆိုသူကဒီပုံစံမျိုးဒေါ်လာအနီရောင်လေးဖြစ်တော့ဖြစ်တာပေါ့အဲ့တော့ကျွန်တော်ဒီ page မှာဒီမျိုးဒေါ်လာအနီရောင်နဲ့ပတ်သက်ပြီးအားလုံးဖြတ်ပြရမယ်ပြီးလို့ရှိရင်ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးဖြတ်ပြရမယ်တချို့တလီဒီ page owner ကိုလည်းအခြားနေရာမှာ sharing လုပ်ထားတဲ့အတွက်ကြောင့်မို့သူရဲ့ page မှာ partner monetization အနီရောင်ဖြစ်တော့တယ် monetization registered ဖြစ်တော့ခဲ့တာပေါ့နော် okay ဒီဥစ္စာနဲ့ပတ်သက်ကျွန်တော်အားလုံး fix လုပ်ပြီးမှကျွန်တော် video continue လုပ်ပြီးကျွန်တော်ရေးတော့ပြမယ်အခုတော့ကျွန်တော်ဒီ video ကျွန်တော်ဒီနားတည်း skip လုပ်ပြီးကျွန်တော်တစ်ချက်သွားလိုက်ပါမယ်